4ပါခေါင်းစဉ်က orders of operation ဖြစ်ပါတယ် operation ဆိုတာကသင်ချမှဆိုရင်အပေါင်းနှုတ်မြောက်စားဖြစ်ပါတယ် order ကတော့အစီအစဉ်ဖြစ်ပါတယ်အဲ့တော့သူကပြောလဲဆိုတော့ဟောပြချက်တစ်ခုကိုမှန်မှန်ကန်ကန်တွက်ဖို့အတွက်တဲ့ဟိုလှုပ်ဆောင်ရမယ့်အစီအစဉ်ကိုလိုက်ကိုလိုက်နိုင်ရမှာဖြစ်ပါတယ်မဟုတ်ရင်တော့ဆရာတို့အဖြစ်ဒီအဖြစ်အမှားတွေရမှာဖြစ်ပါတယ်အဲ့တော့သူကပြောလဲဆိုတော့ဒီဟောပြချက်တစ်ခုကိုဆရာတို့ကဟောပြချက်တစ်ခုရှိတယ်ကွာအဲ့ဒီမှာသူကပြောလဲဆိုတော့ဒီသင်္ကေတလေးနဲ့အုပ်စုဖွဲ့တာတစ်ခုထပ်ပို့တဲ့အရာတွေရှိခဲ့မယ်ဆိုရင်နဲ့ဥစ္စာတွက်တဲ့အခါမှာဘလို့စဉ်းစားရလဲဆိုတော့အတွင်းတဲကနေအပြင်ကိုစဉ်းစားရတာဖြစ်ပါတယ်။အဲဒီမှာပြောဆိုတော့စားတဲ့တင်ကေတာဖြစ်တဲ့ division ဘာကလဲဆရာတို့က grouping symbol အနေနဲ့လဲဆရာတို့ကယူဆပေးရမှာဖြစ်ပါတယ်။အဲတော့ဆရာတို့ order of operation မှာပထမသည်လက်သေးခွင့်ဓမ္မမုတ်ထောင်းခွင့်ဖြစ်ပါတယ်။ဒုတိယကထညွန်ဓမ္မမုတ်ရင်ထက်ကင်းရင်ဖြစ်ပါတယ်။တတိယကအမြောက်နဲ့အစားဖြစ်ပါတယ်စဉ်းစားမှသည် left to right ကိုစဉ်းစားပြရမှာဖြစ်ပါတယ်ဖေဘက်ကနေညာဘက်ကိုသွားပါမယ်နောက်တစ်ခုကတော့အပေါင်းနဲ့အနှုတ်ပါသူစီပဲလေဖေဘက်ကနေညာဘက်ကိုစဉ်းစားပြရမှာဖြစ်ပါတယ်ပထမကခွင်းဒုတိယကထက်ညွန်ဓမ္မမွေထက်ကင်းရင်နံပါတ်3ကအမြောက်နဲ့အစားနံပါတ်4ကအပေါင်းနဲ့အနှုတ်ဖြစ်ပါတယ်၄3နဲ့4ကိုတွက်တဲ့အခါမှာဖေဘက်ကနေညာဘက်ကိုဥစ္စာကိုစဉ်းစားပြီးတော့တွက်ရမှာဖြစ်ပါတယ်ဒါဆရာတို့ example 1ကြည့်ပါမယ်သူကဆရာတို့ကိုဒါလေးတွက်ခိုင်းတာဖြစ်ပါတယ်အဲ့တော့ဆရာတို့ကပထမဘာကိုစဉ်းစားမှာလဲဆိုတော့လက်သေးကွင်းကိုအရင်စဉ်းစားပါအဲ့တော့ဆရာတို့ဒီပုံစံလေးတွက်ကြည့်ပါမယ်မိကောင်းကဘာလဲဆိုတော့5 plus 3 the whole square over 4 plus 3 multiply minus 1ဖြစ်ပါတယ်အဲ့တော့ဆရာတို့ကဒီမှာကွင်းကိုရှင်းတဲ့အခါမှာသူဒီ5နဲ့3နဲ့ပေါင်းတော့ရှင်းရတာဖြစ်လို့ဒီ8 square ဖြစ်သွားပါတယ်ပြီးရင် over 4ဖြစ်ပါတယ်ပြီးရင်ဆရာတို့က plus 3နဲ့ minus 1နဲ့ညှောက်တဲ့အခါမှာသူဒီ minus 3ရတာဖြစ်ပါတယ်ပြီးရင်ဆရာတို့က8ကို2ထက်တင်တော့64ရပါတယ်ပိုင်းချီမှာက4ပါပြီးမှဆရာက minus 3ရေးပါတယ်ဒီကောက်ဆောက်ရှင်းတဲ့အခါမှာ4 + 4 4 6 24ပြီးရင် minus 3ပါဒါကိုရှင်းမယ်ဆိုရလာမယ်အဖြစ်ဒီစာဒီပတ်နာမှာရေးလိုက်ပါမယ်သူဒီတတိယတာဖြစ်ပါတယ်ဒီတစ်ခါ example 2ပါအဲ့တော့ကျွန်တော်ဒီပုံစံလေးတွက်ပါမယ်ဒီပုံစံမှာကခွင်းကတက်ခွင်းရှိတာဖြစ်တဲ့အတွက်အတွင်းထဲမှာရှိတဲ့ခွင်းကိုအရင်ရှင်းထုတ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီပုံစံလေးတွက်ကြည့်ပါမယ်အဲ့တော့ဆရာရေးလိုက်ပါဦးမယ် 4 multiply 5multiply minus 4 plus 3 plus 2ဖြစ်ပါတယ်။ဒါဆိုတော့အထဲမှာရှိတဲ့သဲခွင့်ကိုရှင်းမှာဖြစ်ပါတယ်။4က4ပါပဲ multiply 5ပါ။ minus 4နဲ့ plus 3ကိုရှင်းတဲ့အခါမှာသူဒီ minus 1ရတာဖြစ်ပါတယ်။ပြီး plus 2တခါထပ်ပြီးတော့ဒါကိုရှင်းမှာဆို4 multiply 5နဲ့ minus 1နဲ့မှာသူဒီ minus 5 plus 2ဖြစ်ပါတယ်။ဒါကိုထပ်ပြီးရှင်းမယ်ဆိုရင် 4 multiply minus 3 ဖြစ်ပါတယ်။ဒါကိုရှင်းမယ်ဆိုသူ့ရဲ့ဖြစ်သည် minus 12ဖြစ်ပါတယ်။ဒီတစ်ခါ example 3ပါ။အဲဒီဘုတ်ဆိုင်ဆက်ပြကြည့်ပါမယ်။အဲတော့သူကဘာလဲဆိုတော့ 15 plus 25 over 2 multiply 5 plus 6လို့ပေးထားပါတယ်။ဒါဆရာတို့ကပိုင်းဝေကိုအရင်ပေါင်းပါမယ်သူဒီ40ရပါတယ်အောက်ကိုရှင်းတဲ့အခါမှာသူဒီ30ရပါတယ် plus လို့ရှင်းပါမယ်သူဒီ4ပါဒါကြောင့် 4 plus အဖြစ်ဒီဘယ်လောက်ရလဲ10ရတာဖြစ်ပါတယ်5ပါခေါင်းစဉ်က absolute value ဖြစ်ပါတယ်သူဒီပဂတိတန်ဖိုးဖြစ်ပါတယ်ခဏတစ်ခုရဲ့ပဂတိတန်ဖိုးဆိုတာကကိန်းမြေပေါ်မှာရှိတဲ့ခဏနဲ့အဆိုပါခဏရဲ့အကွာအဝေးကိုဇာတ်တို့က absolute value လို့ခေါ်တာဖြစ်ပါတယ်အကွာဝေးသည်အပေါင်းပဲရမှာဖြစ်တဲ့အတွက်အပေါင်းပဲလာလာအနှုတ်ပဲလာလာအဆိုပါခဏန်းရဲ့ပဂတိတံမှုသည်အမြဲတမ်းအပေါင်းပဲရမှာဖြစ်ပါတယ်အစလို့ဆွာလေးကြည့်ပါမယ်ခဏန်းတစ်ခုရဲ့ပမာဏတနည်းအားဖြင့်လက္ခဏာမပါတဲ့တံမှုလေးကိုဆရာတို့ကပဂတိတံမှုလို့ခေါ်ပါတယ်အဲ့တော့ပဂတိတံမှုကိုဆရာတို့ကဘာကိုပြောလဲဆိုတော့တုံညာကနေအပေါင်းခဏဓမ္မမဟုတ်ရင်တုံညာကနေအနှုတ်ခဏ
ဈာထဲမှာရှိတဲ့အကွာကိုဆုံးဖြတ်တဲ့အခါမှာဇာတို့ဒီပဂတိတံမှုကိုသုံးတာဖြစ်ပါတယ်အဲ့တော့ order of operation လို့ခေါ်တဲ့လုံးဆောင်ရန်လိုက်နာရမယ့်ဥပဒေတာတွေမှာဇာတို့က absolute value တွေဇာတို့ကပါဆိုတော့လက်သေးခွင့်အနေနဲ့ယူဆပေးရမှာဖြစ်ပါတယ်ဒီမှာဆိုရင် absolute value ကိုရေးတဲ့အခါမှာခဏန်းရဲ့နှစ်ခုမှာထောင်လိုက်မြင်းနှစ်ခုလေးဇာတို့ဆွဲတာဖြစ်ပါတယ်ဒီမှာဆိုပါဆိုတော့ absolute values of minor 5ပါပြောချင်တာကတော့တုံညာကနေ minor 5 ठी ဘလောက်กว่าလဲဆိုတော့กว่าတဲ့အကွာဝေးက1 2 3 4 5กว่าတာဖြစ်တယ်သူရဲ့ဖြည့်စီ5ဖြစ်ပါတယ်အဲ့တော့ကျွန်တော် example 1လေးတွက်ပါမယ်သူကဘာလဲဆိုတော့ modulus ဆိုဆောက်ထပ်ပါမယ်เนาะဒါမို့ absolute value of အဲ့တော့ absolute value of minor 13 ठी ဘာနဲ့တူလဲဆိုတော့ဒီအချိန်မှာဘာပဲလာတာအဖြစ်ကြီးဘာရမှာလဲအပေါင်းမဲရမှာဖြစ်တဲ့အတွက် absolute values of minus 13ရဲ့အဖြစ်ကြီးထက်ချင်းမဲရမှာဖြစ်ပါတယ်ဒေါ်ဒီကာ example 2ပါ example 2ဆိုတော့ဒါလေးကိုတော့ချက်တော့မှရပါလိမ့်မယ်အဲ့တော့ဆိုတော့ဒါလေးကြီးပါမယ်သူကဘာလဲဆိုတော့ minus 20 multiply absolute values of 17 minus 34ဖြစ်ပါတယ်အဲ့ဆရုက minus 20multiply ဒီကောက်ဆောက်တဲ့အခါမှာ18ထဲကနေ34ကိုဘာလို့ပေးရမလဲနှုတ်ပေးရမလဲလက္ခဏာမတူတော့နှုတ်တဲ့အခါမှာ18ရပါဒါကြောင့်ဒီမှာက more absolute values of minus 17ရပါတယ်ဒါမဲ့သူ့ရဲ့တန်ဖိုးဒီဘာရလဲဆိုတော့ minus 20 multiply 17ဖြစ်တဲ့အတွက်သူ့ရဲ့အဖြေဒီ minus 340ဖြစ်ပါတယ်ဒါကြောင့်သူ့ရဲ့အဖြေဒီနံပါတ်1ဖြစ်ပါတယ်ဆက်ပါ algebraic expression ဖြစ်ပါတယ်အဲ့တော့ဆရာတို့က algebraic expression ဆိုတော့ရေးမှာဖြစ်ပါတယ်အဲ့တော့ algebraic expression တွေကဘာတွေပါလဲဆိုတော့ခဏန်းတွေပါပါမယ်ပြင်ဆရာတို့ဘာလို့မလဲဆိုတော့ operation လို့ခေါ်လက်အပေါင်းနှုတ်အမြောက်စားတွေပါမယ် quotient တွေပါမှာဖြစ်ပါတယ်အဲ့တော့ဆရာတို့က quotient တွေကိုဆရာတို့ပြောတဲ့အခါမှာမတိကိန်းဖြစ်တဲ့ x and y abc အဲ့ဒါနဲ့ဆရာတို့ကကိုစားပြုမှာဖြစ်ပါတယ်အဲ့ဒါကိုဆရာတို့ကအန်နုံတံပါလို့ခေါ်ပါတယ်မတိကိန်းလို့လည်းခေါ်တာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဆရာတို့က algebraic expression ဆိုတာဘာလဲဆိုတော့သင်္ချာနဲ့ပတ်သက်တဲ့စက်သွယ်ချက်ဖြစ်ပါတယ်သုံးတာကတော့ခဏန်းနေပါမယ်သင်္ကေတပါမယ်ဂိန်းရှင်နေပါပါမယ်တဲ့အဲ့တော့ဆရာတို့ကဂိန်းရှင်တွေကိုဆရာတို့ကပြောတဲ့အခါမှာမတိတဲ့ဂိန်းတွေကိုဆရာတို့ကအစားထုတ်ဖို့အတွက် a b c d e f g အဲ့လိုမျိုးအခရတွေဆရာတို့ကကိုစားပြုပြီးတော့ထားမှာဖြစ်ပါတယ် x y စတိတ်တွေပါတာပေါ့နောက်ဆိုဒီမှာကဓာတ်ရီဆရာတို့ကစာသားနဲ့ပြီးထားတယ်ဓာတ်ရီဆရာတို့ကသင်္ချာသင်္ကေတနဲ့ပြောင်းပြီးရေးပြရမှာဖြစ်ပါတယ်တော့ဘာပြောလဲဆိုတော့ငါးနဲ့ကဏ္ဍတစ်ခုကိုမြောက်တယ်လို့သူကပြောရင်ဆိုရတဲ့အခါမှာ 5x လို့ရေးတာဖြစ်ပါတယ်ကဏ္ဍတစ်ခုကိုစနစ်ရောတာဖြစ်တဲ့အတွက်ရေးတဲ့အခါမှာ x - 12လို့ရေးပါမယ်။ပြီးရင်ဆရာတို့ကကဏ္ဍတစ်ခုရဲ့နှစ်ထပ်ဂိန်းနဲ့3ကိုပေါင်းတာလို့ပြောတဲ့အခါမှာ 3+x² လို့ရေးပါတယ်။အတူကဘာပြောလဲဆိုတော့ကဏ္ဍတစ်ခုကိုတဲ့ဟုတ်လားကဏ္ဍတစ်ခုနဲ့နှစ်ကိုစားလိုက်တယ်။အဲဒီစားလက်က6အောက်ငယ်တယ်ဆိုတော့ x over 2 minus 6လို့ရေးတာဖြစ်ပါတယ်ဘယ်တော့ပါလဲဆိုတော့ကဏ္ဍတစ်ခုရဲ့တဝက်ဒီ15တိုးတယ်ဆိုတော့ 1/2 ဒါမှမဟုတ် x / 2ဒါမှမဟုတ် x over 2 plus 15လို့ရေးတာဖြစ်ပါတယ်ဘယ်တော့ပါလဲဆိုတော့ minus 3ဆိုတော့ minus 3 and a number အနှုတ်3နဲ့ကဏ္ဍတစ်ခုရဲ့ခြားနာခြင်းရဲ့လေးစလို့ပြောတာဖြစ်တဲ့အတွက် 4 multiply minus 3 minus 8လို့ရေးမှာဖြစ်ပါတယ်အဲ့တော့ဘာလဲဆိုတော့ကဏ္ဍတစ်ခုဒီကဏ္ဍတစ်ခုအောက်ငယ်လေးပြောတာဖြစ်တဲ့အတွက်ဒီမှာရေးတဲ့အခါမှာ x - y လို့ရေးတာဖြစ်ပါတယ်ဒီမှာကကဏ္ဍကမတိကိန်းကနှစ်ခုပါသွားတာဖြစ်ပါတယ်ဒီမှာကဘာပြောလဲဆိုတော့ကဏ္ဍတစ်ခုနဲ့3နဲ့ပေါင်းလိုက်ကနှစ်ထပ်ကိန်းရင်းဒီ30အောက်ငယ်တာလို့ပြောတာဖြစ်တဲ့အတွက် 10 - square root of x + 3လို့ရေးတာဖြစ်ပါတယ်ဒီဘက်ဒီစာသားဖြစ်ပါတယ်ဒီဘက်ကသင်္ချာသင်္ကေတနဲ့ပေါ်ပြပေးထားဖြစ်ပါတယ်ဒါတို့ရာတော့ပြီးတော့ဒီနှစ်ခုကိုအပြန်အလှန်နားလည်ရမှာဖြစ်ပါတယ်ဒါဆိုတော့ example 1ကိုကြည့်ပါမယ် example 1မှာကသူကလူတစ်ယောက်ပါလူတစ်ယောက်ကတော့ဘာလို့လဲဆိုတော့ online ပေါ်မှာသူကစာအုပ်သူကရောင်းပါတယ်တဲ့အဲ့တော့စာအုပ်ရောင်းတဲ့အခါမှာသူကဘာလဲဆိုတော့ဒီ order လို့ခေါ်တဲ့စာအုပ်တည်းရဲ့အမှားတွေကိုလည်းသူက
ကြည့်ရတယ်ပြီးအဲ့ဆောင်းတွေကသူကပို့ပေးရတယ်ပို့တော့ဘာပြောလဲဆိုတော့သူပြောတာကဒီကစာကြည့်ရမယ် is equal to ကစာကြည့်ရသူကစုစုပေါင်းကြားတင်ငွေရဲ့400ခိုင်နှုန်းရဲ့ပြီးရင်စောင်းတုံးဝယ်တဲ့အခါမှာ $0.95 အပေါင်းအဲ့ဒါပေါ့ထပ်ပေါင်းထားတာပေါ့အဲ့ဒါနဲ့တူတဲ့အရာကိုသူကလုပ်တယ်ပြောချင်တာကဘာလဲဆိုတော့ဆရာတို့ကစောင်းကိုဆရာတို့က order ပါတယ်ပြီးရင်စောင်းကိုပို့တဲ့အခါမှာသူကကြားတင်ငွေတန်ဖိုးကိုတွက်တဲ့အခါမှာဘယ်လိုတွက်လဲဆိုတော့စုစုပေါင်းကြားတင်ငွေရဲ့400ခိုင်နှုန်းရဲ့ပြီးရင်စောင်းတုံးကတန်ဖိုး$0.95 နဲ့နှစ်ခုပေါင်းပြီးတော့တွက်တယ်။အဲဒီကမှာသူကဘာပြောလဲဆိုတော့ဒီ C ကတဲ့စုပေါင်းကြတဲ့နဲ့တန်ဖိုးကိုကိုစားပြုတယ်။ unit ကတော့ဒေါ်လာနဲ့တိုင်တယ်ပေါ့။အန်ကားချတော့ order မှာမှာချတဲ့စောင်းအေအတွက်ကိုသူကပြောတယ်။အတူဒီမှာအောက်မှာသူက၃မျိုးပေးထားတယ်။အဲ့၃မျိုးမှာဘယ်ဟာမှန်လဲတဲ့။အဲ့တော့ဆရာတို့ကမှတ်တဲ့အခါမှာရာခိုင်နှုန်းကိုဆရာတို့ကဘာပြောင်းပေးရမှာလဲဆိုတော့တသက်မှပြောင်းပေးရမယ်အဲ့တော့ 4% ဆိုတော့တသက်မှနဲ့ပြောင်းတဲ့အခါမှာသူဒီ 0.04 ဖြစ်သွားတယ်ဟောစပြီဒီကောင်ဒီ 0.04 ဒါဒီဆရာတို့က 4% ကိုပြောခြင်းဖြစ်ပါတယ် off ကတင်ချမှာပါလဲဆိုတော့သူဒီအပြောက်ဖြစ်ပါတယ်ဒီမှာက the total cost total cost ကိုသူကဒီမှာသင်္ကေတ c လို့ပေးထားတယ်အဲ့တော့ဆရာတို့က 0.04 ဆရာဘာလို့လဲ C နဲ့ပြောက်ပေးရမှာဖြစ်ပါတယ်။ပြီးတော့ဒီမှာဘာလဲဆိုတော့ plus လို့ပြောတယ်ဒီမှာဆရာဘာလို့လဲ plus လို့ရေးမှာဖြစ်ပါတယ်။စောင်းတုံးကတန်ဖိုးက 0.95 ဒေါ်လာချလာပြည့်တယ်ဆရာဒီမှာမရေးမလဲ 0.95 လို့ရေးမှာဖြစ်ပါတယ်။တအုပ်ဒီဒီလောက်ကြမယ်ဆိုရင်နှုတ်ဆိုတော့သူ့ကိုဆရာတို့ကနှစ်နဲ့မြောက်တော့ဆရာကဒီမှာကတအုပ်ဆိုတော့ date ဒါပေမဲ့နှစ်အုပ်စောင်းဒီကများလာဆိုတော့စောင်းအုပ်ကအရေးအတွက်နံပါတ်နဲ့ညောက်မှာဖြစ်တဲ့အတွက်နံပါတ်ဒီအန်နဲ့ပူစားတူတာဖြစ်ပါတယ်ဒီမှာဆက်ပါလုံးနဲ့အန်ကိုရေးပါတယ်သူနဲ့သူရဲ့အဖြစ်ဒီပါလဲဆိုတော့3ဖြစ်ပါတယ်ကောင်းတယ်ပါအဲ့တော့ပေါ်ပြချက်တွေကိုရှင်းပါမယ်ပေါ်ပြချက်တွေကိုတွက်မှာဖြစ်ပါတယ်အဲ့တော့ expression တွေကိုဆရာတို့ရှင်းတဲ့အခါမှာဆရာတို့ဒီဘာလို့ပြရမယ်ဆိုတော့ expression မှာပါခဲ့တဲ့ operation အားလုံးကိုဆရာတို့ကလုံးဆောင်ပေးရမှာဖြစ်ပါတယ်ပေါင်းတင်ပေါင်းမယ်နှုတ်တင်နှုတ်မယ်မြှောက်တင်မြှောက်ပေးမယ်စားတင်စားပေးတင်စားပေးရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ကကိန်းရှင်တွေပါလာပြီဆိုရင်နဲ့အရေးကြီးရမယ့်အချက်ကဘာလဲဆိုတော့မျိုးတူတဲ့ကိန်းတွေကိုပေါင်းနိုင်တယ်နှုတ်နိုင်တယ်တဲ့ဒါဆိုရင်တန်းလို့ခေါ်တဲ့ကိန်းဆိုတာဘာလဲဆိုတော့ကဏ္ဍနဲ့ကိန်းရှင်ပါမယ်ပြီးတော့အဲ့ကဏ္ဍနဲ့ကိန်းရှင်မြောက်ချင်မြောက်ထားမယ်ခဏနဲ့ကင်းရှင်စားကျင်စားထားမယ်အဲ့တော့ဒါကိုတမ်းလို့ခေါ်တယ်အဲ့တမ်းမှာကဘာလို့မပါဘူးဆိုတော့ပေါင်းချင်းနှုတ်ချင်မပါဘူးတဲ့အဲ့တော့ဆရာတို့ဒါလေးကြည့်ပါမယ်ဒီမှာတော့ဘာလဲဆိုတော့ light terms ကဘာလဲဆိုတော့မျိုးတူကိန်းနေမျိုးတူကိန်းကဘာလဲဆိုတော့တူညီတဲ့ကင်းရှင်ပေါ်မှာတူညီတဲ့ထန်ညွှန်းရှိရတယ်အဲ့တော့ဒီမှာဆိုရင်ကင်းရှင်ကဘာလဲ x ဒီမှာလည်း xသူ့ပေါ်မှာက2ထက်သူ့ပေါ်မှာ2ထက်ဆိုတော့ 3x2 နဲ့ 5x2 ဒီမျိုးတူတဲ့ gain လို့ပြောလို့ရတယ်အဲ့လိုပါပဲ 8y နဲ့ 4y y ကလည်း gain ရှင် y က gain ရှင် y ပေါ်မှာကထန်ညွန်းက2ထက် y ပေါ်မှာ2ထက်ဆိုတော့ 8y နဲ့ 4y ကိုဆရာတို့က camp ဆိုလဲတနည်းအားဖြင့်မျိုးတူ gain လို့လည်းပြောလို့ရတယ်ဒါမဲ့ဒီမှာကျတော့ x နဲ့ x ကတော့2တယ်ထို့တော့ x ပေါ်မှာက2ထက် x ပေါ်မှာ2ထက်ဆိုတော့ထန်ညွန်းမတူတူလို့ဆရာတို့ကမျိုးမတူတဲ့ gain လို့ဆရာတို့ကပြောလို့ရတယ် gain ရှင်တူတယ်ထန်ညွတ်မတူဟုတ်ပြီเนาะအဲ့တော့ probability ကိုဆိုရှင်းတဲ့အခါမှာမျိုးတူ gain လို့ဆိုရတယ်ပေါင်းလို့ရတယ်နှုတ်လို့ရပါတယ်တဲ့အဲဆရာတို့ example 2လေးတွက်ကြည့်ပါမယ်အဲ့တော့ဆရာတို့ကသူပေးထားတဲ့တန်ဖိုးဆရာတို့ပြန်ပြီးရေးမယ်ဟောရေးတာပေါ့ 2x minus 5 plus 4x square -8 + 6x ကျွန်တော်က x နှစ်ထပ်ပါလိုက်ကြည့်တယ် x နှစ်ထပ်ကမပါဘူးဆရာတို့ကပြန်ရေးမယ်ဘာလို့မဒီမှာက 4x² ရေးမယ် x တစ်ထပ်ပါတာကနှလုံးရှိတယ် +2x နဲ့ +6x ဒီနှစ်ခုပါလို့ရလဲပေါင်းလို့ရတော့ဘာရမှာလဲ +8x ရတယ်နောက်တစ်ခုက -5 နဲ့ -8ဘယ်လောက်ရလဲ -13 ရတာဖြစ်ပါတယ်ဒါဒီ example 2ရဲ့အဖြစ်ဖြစ်ပါတယ်
အလုပ်ဆက်ကြည့်ပါမယ်အဲ့ဒါဆို example 3ကြည့်ပါအဲ့တော့ဆရာကမေးပုံကိုအရင်ရေးပါမယ် 4x minus 3 multiply x plus 9 plus 15 ကိုရေးပါတယ်ဆရာတို့ကဒါလေးကိုမျှောက်ပါမယ် minus 3နဲ့မျှောက်မယ်ဆိုရင်အထဲမှာလက်ခဏာဒီကျောင်းမြင်ဖြစ်သွားပါလိမ့် 4x minus 3x minus 27 plus 15ဖြစ်ပါတယ် 4x နဲ့ 3x ကမြုပ်တူကိန်းဖြစ်ပါတယ်ဒီနေ့ခုဆောင်ထုတ်တဲ့အခါမှာသူဒီ x ဆရာပါတယ် minus 27 နဲ့ 15 ကိုရှင်းတဲ့အခါမှာသူဒီ minus 12ရတာဖြစ်ပါတယ်ဒါဒီ exam 3ရဲ့ဖြစ်ပါတယ်အခုက evaluating ဖြစ်ပါတယ် evaluating ဆိုတာပါလဲဆိုတော့တန်ဖိုးရှာခြင်းဖြစ်ပါတယ်တဲ့အဲ့တော့ဆရာတို့က incident တစ်ခုကိုတန်ဖိုးရှာတဲ့အခါမှာကိန်းရှိတစ်ခုစီအတွက်ပေးထားတဲ့တန်ဖိုးတွေကိုအစားသွင်းပြီးတော့တွိုက်တာနဲ့ကြာမှာဖြစ်ပါတယ်ဒါပေမဲ့ order operation ကိုလိုက်နာပေးရမှာဖြစ်ပါတယ်ကဲဆရာတို့ example တစ်ခုတော့ပါမယ်သူကဆရာတို့ကိုဓာလေးပေးထားပါတယ် 3x + 2y over 4ပေးထားတယ်ဒါပေမဲ့ x ရဲ့တန်ဖိုးကို6အစားသွင်းရမယ် y တန်ဖိုးကို5အစားသွင်းရမယ်အဲ့တော့ဆရာကသူ့အတိုင်းမေးခွန်းကိုအရင်ရေးပါမယ် 3x + 2y 3x + 2y over 4လို့ရေးပါမယ်။3ရ3ပါပဲ x ညာမှာဆရာသည် 6 ကိုအစားသွင်းပါမယ် plus 2က2ပါပဲ y ညာမှာဆရာသည် 5 ကိုအစားသွင်းပါမယ်မှဆရာ over 4လို့ရေးပါမယ်။6 3ညီက18ပါ2 5 30ဖြစ်ပါအဲ့တော့မှဆရာက4နဲ့စားပါမယ်။သူဒီ28ရတာဖြစ်တဲ့အတွက်ဒီနေ့စားတဲ့အခါမှာ9ရမှာဖြစ်ပါတယ်။ဒါဒီ exam 3ရဲ့အဖြစ်ဖြစ်ပါတယ်။အဲ့တော့ဒီမှာသူကဘာပြောလဲဆိုတော့ဒီအနှုတ်ပါတဲ့ operation ကနေစတော့ကခွင်းကိုဖဲ့မယ်ဆိုရင်နဲ့ဘာလို့တွေးရလဲဆိုတော့လက္ခဏာတွေဘာဖြစ်သွားမှာလဲ။အကြောင်းသွားမှာဖြစ်ပါတယ်။အကြောင်းကတော့ဖြတ်ဝေရဲ့ condition 3ခြင်းဖြစ်ပါတယ်တဲ့။